အားလုံးပဲမင်္ဂလာပါကျွန်တော်ဒီတခါ challenge လုပ်ပေးတော့မယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ column တွေကို hide လုပ်တဲ့နည်းနဲ့ပတ်သက်ပြီးတော့ကျွန်တော်မျှဝေပေးမှာဖြစ်ပါတယ် hide and hide ပြုလုပ်တဲ့နည်းပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီမှာ blank workbook ကိုခေါ်လိုက်မယ် blank workbook တစ်ခုကိုယူပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ column တွေကို hide လုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာ hide လုပ်ချင်တဲ့ column ပေါ့နော်ဥပမာ B column ကို hide လုပ်ချင်တယ်ဆိုဒီ column ပေါ်မှာ right click ထောက်ပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ hide ဆိုတာကိုနှိပ်လိုက်မယ်ဆိုဒါကျွန်တော်တို့ B column hide သွားတာတွေ့ရလိမ့်မယ်နော်အဲ့လိုပဲဒီဘက်ကကျွန်တော်တို့ပြန်ဖော်ခြင်းနဲ့ဆိုနှစ်ခုကို select ပြီးတဲ့အခါမှာကျွန်တော်တို့ unhide ကိုနှိပ်လိုက်ရင်ဒါ B column ခေါ်လာမှာဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်တို့ဒါပုံမှန်အတိုင်းကျွန်တော်တို့လုပ်နေကြနေပါတော့အခုကြတော့ကျွန်တော်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီမှာ VBA ကိုအသုံးပြုပါဖြစ်ပါတယ်အဲ့တော့ပို့ပြီးတိကျတင်ကြအောင်ကျွန်တော်ဒီထဲမှာစာသားလေးတချို့ကိုဖြည့်လိုက်မယ်နော်အဲ့တော့စာသားကျတော့ကိုထည့်ခြင်းတဲ့ဟာလေးတစ်ခုထည့်ပြီးရင်ကျွန်တော်တို့အတားခေါက်လိုက်နော်အဲ့တော့ပြီးတော့မှကျွန်တော်တို့ဒီ column လေးတွေကို hide လုပ်မယ်နော် hide လုပ်မှဖြစ်တဲ့ developer tab ကိုသွားမယ်သွားပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နှိပ်ပါနေပြီးတဲ့အခါကျရင်ဒီနေရာမှာ module သစ်တစ်ခုယူမှာဖြစ်တဲ့ဒီမှာတစ်ချက်နှိပ်ပြီး module သစ်ယူလိုက်မယ်နော် module သစ်ယူပြီးတဲ့အခါမှာ SUB set နော် set လို့ရေးပြီးတဲ့အခါမှာကိုပြချင်တဲ့နာမည်လေးပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာ hide and hide ဆိုပြီးပေးလိုက်မယ်နော် UNHID hide and hide column ပေါ့နော် column လုံးမှာဖြစ်တဲ့ COLUINS နော် hide column လို့ပေးမယ်ပြီး enter ခေါက်လိုက်ခေါက်လိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ column ကဘယ် column ကိုကျွန်တော်တို့ hide လုပ်ချင်တာနော်ကိုလုပ်ချင်တဲ့ column ကိုပေးလို့ရတယ်အဲ့တော့ကျွန်တော်ဒီနေရာမှာ range ပေးလိုက်နော် INGU range ဘယ်လိုရေးပြီးတဲ့အခါမှာခွင့်သားစာ double quotation ခွင့်အဲ့တော့ပထမဆုံးကျွန်တော်ဒီနေရာမှာ B column ကို hide လုပ်နော်အဲ့တော့ကျွန်တော်တို့ B is to right နော် B is to B လို့ရေးမယ်ပြီးရင် double quote ပိတ်ခွင့်ပြန်ပေးလိုက်ပြန်ပေးပြီးတဲ့နောက်မှာတော့ပြီးတဲ့နောက်မှာဗာရေးပေးရမလို့ COLUIN column နော် column မှာကျွန်တော်တို့ဒီတိုင်းမရေးပါနဲ့ S ကလေးထည့်ပေးမယ်နော် column မှာ S ကလေးထည့်ပြီးတဲ့အခါမှာdot လို့ရေးပြီးတဲ့အခါမှာ AID hidden ဆိုတာလေးရွေးချယ်ပေးမယ်နော် hidden လို့ရေးချယ်ပြီးတဲ့အခါမှာ equal to နောက်မှာဗာရေးပေးရမလဲဆို TRUE စုလို့ရေးပါရေးပြီးရင်ကျွန်တော်တို့ enter ခေါက်လိုက်ဒီလိုပုံစံမျိုးလေးမြင်ရမယ်နော်ဒီဘက်နောက်ကိုပြပေးမယ်ဟုတ်ပြီအဲ့တော့မှဒီဘွားစာကိုကျွန်တော်တို့ copy ယူလိုက်မယ်နော် right click ထောက်မယ် copy ယူမယ်ပြီးတဲ့အခါမှာကျွန်တော်တို့ control နဲ့ပွင့်နဲ့ချအဲ့တော့ဒီ column ကို B လက်ရှိသတ်မှတ်ထားတဲ့ B column ကိုကျွန်တော်တို့က unhide ပြန်လုပ်ခြင်းနဲ့ဆိုဒီနေရာမှာ true ကို SC false လို့ရေးလိုက်ရနော်ဒါဆို true false လုပ်လိုက်တာနဲ့ဒီ B column ကကျွန်တော်တို့ hide and hide ဖြစ်မှာဖြစ်ပါတယ်အဲ့လိုပဲအခြား column တွေလည်းတူတူပဲကျွန်တော်ဒီနေရာမှာ copy ယူလိုက်မယ်နော် copy ယူပြီးတဲ့အခါမှာ enter ကောက်မယ်ပြီးရင် control နဲ့ပွင့်နဲ့ချနော်ဒီနေရာမှာကျွန်တော်တို့ကဒီ column ကိုလုပ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာသွားပြီးတော့ပြန်ပြောင်းပေးလိုက်ပါနော် D is to D ဆိုပြီးပြောင်းပေးလိုက်ရတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီမှာ B column နဲ့ဒီ column တွေကို hide and hide လုပ်ပြမှာဖြစ်ပါတယ်အဲ့ဒါကျွန်တော်တို့တစ်ချမ်းစီကြည့်လိုက်အောင်နော်ရန်စီကြည့်မယ်ဆိုတော့ဒီဘက် channel ကိုကျွန်တော်နည်းနည်းလေးတိုးပြီးပြပေးမယ်နော်ဒီပုံစံလေးထားကြည့်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒီ column လေးတွေပို့ပြီးထင်ရှားအောင်ကြည့်မယ်နော်ဒါဆိုရင်ကျွန်တော်တို့ကလောလောဆယ်ပထမဆုံးကျွန်တော်တို့ B column ကို hide လုပ်ပြအဲ့တော့ကျွန်တော်ဒီမှာ step into ကိုတစ်ချက်နှိပ်မယ်ဒါဆိုကျွန်တော်တို့ B column တွေကို select ဝင်လာပြီနော်အဲ့တော့သူ့ကိုတစ်ချက်နှိပ်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာ B column hide ဖြစ်သွားတာကိုတွေ့ရတယ်နော်ဒါ A နဲ့ C နဲ့ဖြစ်သွားပြီအဲ့တော့သူ့ကို B column ကိုပြန်ဖော်ခြင်းနဲ့သူဒီမှာ step into ကိုနှိပ်လိုက်တာနဲ့ B column ပြန်ပေါ်လာမှာဖြစ်ပါတယ်အဲ့လိုပဲဒီမှာလဲကျွန်တော်တို့ highlight ဝင်နေတာဒီ D column ဖြစ်တယ်နော်အဲ့ဒီမှာတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ D column က hide ဖြစ်သွားတယ်ပြန်နှိပ်လိုက်တဲ့အခါမှာ D column ပြန်ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်โอเคအဲ့ဒါဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ